ီနယ်မြောက်ပိုင်းမှာတော့တက်မတော်နယ်မြောက်ပိုင်းမဟာမိတ်တိုင်းရင်းသားလက်နက်ကိုင်၃ဘွဲ့တိုက်ပွဲတွေဒီကနေ့ထိဆက်လက်ဖြစ်ပွားနေပါတယ်။ဒီတိုက်ပွဲတွေကြောင့်ဒုက္ခသည်ထောင်နဲ့ချီဘေးလွရာကိုတိမ်းရှောင်နေကြရတယ်လို့ပုံစံစင်းစင်းမှုတွေပါလဲဆက်ပြီးနေကြုံနေရတာပါ။ချန်ပီယံမြောက်ပိုင်းကတော့တိုက်ပွဲတွေရဲ့နောက်ဆုံးအခြေအနေတွေတော့ဘယ်လိုဖြစ်နေမှာလဲ။ဒီမှာလည်းတော့ပုံစံတွေပါ။ဒီလိုမျိုးပါ။ဒါကတော့တိုင်းသားတွေကလည်းဒီလိုမျိုးကြောက်ကြတာချန်ပီယံမြောက်ပိုင်းမှာတိုက်ပွဲဆက်လက်ဖြစ်ပွားနေတာပါ။ဒီနေ့တော့ရောက်ပိုင်းမှာမိတ်အဖွဲ့ဝင်စဖိုင်လက်နက်ကိုင်ကြီးကပြောပါလေ။၄၀၀နဲ့၄၀၀လောက်မှာတိုက်ပွဲကြီးဖြစ်ပွားခဲ့ပြီးကိုက်ခိုင်တဲ့ပြင်းမှာတော့တိုက်ပွဲကြီးပြင်းထန်လာတဲ့ကြောင်းအေအဖွဲ့ရဲ့ပြန်ကြားရေးတောင်းအခန်းခိုင်တုခါကပြောပါလေ။ဒီမင်းကြီး၄နာရီ၃၀တန်းနဲ့၅နာရီဖြစ်ပေါ်တော့အဲ့ဒီမှာလဲတန်းကြီးဟိုဖြစ်တာဒီတော့မြို့နယ်ခြေကကောင်းခိုင်းရပါလိမ့်မယ်။ဒီခါလာနေရာ၄၀နဲ့ဒီရောက်ပိုင်းမှာမိတ်တောင်းကြီးအဲ့မှာတိုက်ပွဲဖြစ်တာ။နောက်ပြီးတော့ဒီမနက်ချင်းတန်းနဲ့၈နာရီ၄၀ဒီပေါ်တော့အဲ့ဒီမှာနေရာတစ်ခုလောက်မှာတန်းကြီးဖြစ်တာရှိတယ်။တော်တော်ချုံပြီးတော့ပြောမယ်ဆိုတော့ဒီမနေ့ကဒီဥစ္စာပေါ့ဩဂတ်စ်နဲ့ဒီနေ့ရဲ့ဒီချမ်းမြောက်မှာဖြစ်တဲ့တိုက်ပွဲဖြစ်တဲ့တစ်ချောင်းလုံးမှာအမစစ်တပ်ကနေဒီတော့၅ခုကျန်းဆုံးပြီးတော့၃ဦးတန်ရတာရှိတယ်။တော်တော်ဒီကျွန်တော်တို့မြောက်ပိုင်းမှာအမေစစ်တပ်တော့ဩဇာဝန်ဒီတန်ရရတဲ့သူအနေနဲ့မရှိဘူး။ဒီလောက်ပါပဲ။ဟိုကျန်းဆုံးတာတော့မရှိဘူး။ဒီအဖွဲ့ကပြောဆိုရတဲ့အထဲမှာထိခိုက်ပြီးဆုံးမှုကိန်းကတန်းတွေနဲ့ပတ်သက်ပြီးတော့တရားအတည်ပြုလို့တော့မရပါဘူး။ဒီမတိုင်ခင်တရက်မှာလဲရှမ်းမြောက်ပိုင်းနန်းခမ်းမြို့လွယ်လောင်းကျေးရွာနဲ့ကောင်းဝိုင်းကျေးရွာကြားမှာတပ်မတော်နဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တိုက်ပွဲဖြစ်ခဲ့ပါတယ်။ကုတ်ခိုင်ကြဝိုက်မှာတော့တပ်မတော်ကထိုးစစ်ဆင်တိုက်ခိုက်လာတဲ့စစ်ကြောင်းနဲ့တိုက်ပွဲဖြစ်နေပြီးတန်ကျက်ကရင်းနေပစ်ခတ်တာလဲရှိတယ်လို့တိုင်းသားလက်နက်ကိုင်အဖွဲ့ကပြောပါတယ်။တပ်မတော်သတင်းမှန်ပြန်ကြားရေးဥက္ကဋ္ဌဘိုးချုပ်စိုးစိုးကတော့ဒီနေ့နေပြီးတော့တပ်မတော်စစ်သမိုင်းပြတိုင်းမှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာရှမ်းမြောက်တိုက်ပွဲရည်နဲ့ပတ်သက်လို့မီဒီယာတွေကိုအခုလိုပြောဆိုခဲ့ပါတယ်။ဒီကတော့ကျွန်တော်တို့တပ်မတော်ကဒီနိုင်ငံရေးဆွေးနွေးပွဲကိုနိုင်ငံရေးဆွေးနွေးပွဲအဲဒါကြောင့်ဘုန်းကြီးနဲ့တာဝန်ကြီးချောင်းနိုင်ငံရေးဆောင်ရွက်ဆွေးနွေးမှာတာဖောက်ဖို့ပြန်ဒါကြောင့်နိုင်ငံရေးနဲ့ဆက်ကျင်ရေးတွေကတိုက်ပွဲကြီးပြင်းထန်ကြုံနေရတဲ့ကွက်ခိုင်မျိုးနဲ့ပါတော့ဘေးလွရာမှုတိမ်းရှောင်နေရပြီးယာယီပစ်ဆောင်စကန်ရှိခုမှဆိုရင်လည်းလူဦးရေတဖြည်းဖြည်းတိုးလာနေပါတယ်။အဲ့ဒီထဲကတချို့ဆိုရင်ယာသီတုပ်ကွေးနဲ့ဝမ်းယောဂါလိုပြင်းထန်ယောဂါတွေဖြစ်ပွားနေတယ်လို့လည်းကွက်ခိုင်မျိုးအရေးပေါ်ပြည်စည်းရေးကွန်ရက်ပြန်ကြားရေးတောင်းအခန်းဆီယာမမိုင်းမိုင်းကဗီဒီယိုကိုပြောပါတယ်။တရင်နေအရဆိုရင်တော့တထောင်ကျော်နေပြီ။ဒီမျိုးသားချင်းအိမ်ဒီမှာသွားနေတဲ့ဟာကြီးပါပေါင်းမယ်ဆိုတော့2000နီးပါးလို့ရှိတယ်ပေါ့။မွေးကျင်းစရက်20လောက်ရှိတယ်တလားလောက်ရှိတယ်ကလေးကြီးချင်းလေးဟိုအများကြီးတွေ့ရတော့ကျင်းအခုချိန်မှာရာသီဥပွေးတွေလည်းရန်ကြီးအဖြစ်နေတဲ့အတွက်ကြောင့်မို့ဆန်းနာရဲ့တွေလည်းတွေ့ရတယ်တို့ကကျမရေဘူးတူတန်းနဲ့တော့ဒီကိုပူတာလောက်ပဲတို့ထင်နေကြရပေါ့နော်အဲပြီးရင်ကျမတို့ကြားတာကတော့ဒီမန်ပိန်ဆစ်ဆောင်ဆန်းကဒီကဝင်းချောကြရတို့ကြားထားတာရှိတယ်ဒါပေမဲ့ကျမအဲ့မှာဒီနေ့သွားမလို့ဆိုဟိုအချိန်ကနောက်ကြတော့မြက်ချင်မှသွားမလို့ကျမတို့ကသွားဖြစ်ခဲ့တယ်ကလေးနဲ့မိခင်တက်ကြီးရွယ်ဦးတွေအများဆုံးဆစ်ဆောင်စကံကိုရောက်လာကြတာပါ။ကျမ်းမာရေးဝန်ထမ်းတွေစီစဉ်ထားပေမဲ့လည်းလိုအပ်ချက်တွေကများတယ်လို့ဆီယမမိုင်းမိုင်းကပြောပါတယ်။ပရာဟိတာဖွဲ့ရေကစံကိုအကြီးကလူနေရာဖြစ်ပြီးနောင်ချိုဘက်မှာစံပြက်နေလို့အကူအညီတောင်းထားတဲ့သူတွေလည်းရှိတယ်လို့ပြောပါတယ်။မော်ဟန်ဘက်မှာတော့လက်နက်ကြီးပစ်ခတ်တာတွေရှိနေပြီးရွာသားတွေထွက်မပြေးနိုင်တဲ့ပိတ်မိနေရလို့သတင်းရပါတယ်။ကျောင်းတွေကိုလည်းနားလည်မှုတွေနဲ့ထိတာပိတ်ထားရတာပါ။အခုဆိုရင်တရုတ်မြန်မာကြားအကြီးကကြားရဲ့ကုန်သွယ်ရေးလမ်းကြောင်းကိုပိတ်ထားရတာ၈ရက်လောက်ရှိပါပြီ။မိုင်းခွဲခံထားရတဲ့ဂုံသွင်းသရားကိုလည်းဘေးလီသရားနဲ့အစားထိုးထားပေမဲ့ကုတ်ခိုင်နဲ့မူဆယ်ကြားတိုက်ပွဲကြီးရှိနေတော့ဖြတ်သွားလို့မရသေးပါဘူး။ TNL နဲ့ပူပေါင်းမဟာမိတ်အဖွဲ့ကြီးဖြစ်တဲ့ရခိုင်လက်နက်ကိုင် AA ကိုကန့်အဖွဲ့ MNDAA တို့ကဒီလ15ရက်ပြင်ဦးလွင်တပ်မတော်နီးပြည်နာတက္ကသိုလ်နဲ့နေရ5ခုကိုတချိန်ထဲမှာတိုက်ခိုက်ခဲ့ပြီးအဲ့ဒီနောက်ရှမ်းမြောက်မှာတိုက်ပွဲကြီးပြန်ဖြစ်လာတာပါ။ဒီလ20ရက်မှာဒီမဟာမိတ်အဖွဲ့ကြီးပါဝင် FPNCC လို့ခေါ်တဲ့မြောက်ပိုင်းအဖွဲ့ကိုတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်မစ္စတာဆွန်ကော့ရှန်ကခေါ်တွေ့ပြီးတိုက်ပွဲကြီးရပ်ဖို့တတိပေးခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။စီရေးတင်မမှုတွေနဲ့ပတ်သက်လို့မနေ့ကဩဂုတ်လ22ရက်ကလည်းတပ်မတော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့တရုတ်တံမတ်မစ္စတာချိန်ဟိုင်းတို့နေပြည်တော်မှာဆွေးနွေးခဲ့ကြပြီးတရုတ်တံမတ်ကတိုက်ခိုက်မှုတွေကိုကန့်ကွက်ကြောင်းပြောဆိုခဲ့ကြောင်းလဲကာဝေးဦးစီးချုပ်ယုံကသတင်း